ဒီကနေ့တော့ကျွန်တော်ရဲ့ PC လေးမှာဖုန်းတွေတက်နေတာကိုမြင်ရတဲ့အတွက်တန်ရှင်းလောက်ရမှာဖြစ်ပါတယ်။အိုးနဲတာမဟုတ်ဘူး။ကြည့်ပါဦးဖြစ်ပြနေတာအဲမှာဒါကျွန်တော်တန်ရှင်းမလို့ပဲပြစ်ထားတာ3လလောက်ပဲရှိပါသေးတယ်။ကြည့်ပါဦးများပန်းကားတွေမှာလည်းဖုန်းတွေနေတာမဟုတ်ကျွန်တော်ပန်းကားတွေကိုအရင်ပိတ်လိုက်ပါတယ်။ဟိုဟတ်တက်ပေါ်မှာလည်းဖုန်းတွေကြီးပဲ။တော်သေးတာပေါ့ဗျာကြည့်မိလို့ကျွန်တော်တို့ PC တစ်လုံးရဲ့တက်တန်းကိုကြာရှည်စွာအသုံးပြုနိုင်ဖို့ဆိုရင်အခုလိုမျိုးဖုန်းမုံနေတဲ့ရင်ငွေတွေ view site ပေးဖို့လိုအပ်ပါတယ်ကျွန်တော်လိုမျိုးဖုန်းအရင်တက်တဲ့နေရာမှာထားမယ်ဆိုရင်တော့ PC တစ်လုံးကိုတစ်လတစ်ခါလောက်တော့တန်ရှင်းလုပ်ပေးတင်ပါတယ်ကြည့်ပါဦးဗျာဖုန်းတွေအိုးနည်းမဟုတ်ဘူးဘယ်ကနေဘယ်လိုတော့စကင်ရမလဲမသိတော့ဘူးအဲ့တော့မြန်မာလိုပဲပထမဆုံး try နဲ့စကြုံမယ်ဗျာအဲ့တော့ဒီနေရာမှာတစ်ခုသတိထားမှာက try နဲ့ဖွင့်ပြီးမှုတ်တဲ့အခါ try မှာပါတဲ့အပူခလုတ်ပုံမဖွင့်ပြီးကိုရေးကြည့်ပါတယ်ဒီနေရာမှာ try မှုတ်နေရင်စဉ်းစားမိတာကကျွန်တော်ဒီပုံပြဿနာကိုဘယ်လိုဖြေရှင်းရမလဲဆိုပြီးတွေးနေကြပါတယ်ကျွန်တော်ရဲ့ 3D printer နဲ့ဒီကိစ္စကိုဘယ်လိုသက်သာအောင်လုပ်လို့ရမလဲပေါ့အရင်ဦးဆုံးတော့ရှိနေတဲ့ဖုန်းနဲ့တက်ရှင်းအောင်ပဲအရင်လုပ်လိုက်ပါတယ်။အိုးတွေ့လိုက်တာဖုန်းလေးနဲတာမဟုတ်ဘူး။ကျွန်တော်ရဲ့ game controller ရဲ့အပေါ်မှာဖုန်းမုံလေးဆောက်ရတာကိုကျွန်တော် speed ဆော့ပြီးပြထားပါတယ်။နဲတာမဟုတ်ဘူးကြာဖုန်းလေးကနောက်ဆုံးတော့အဲ့ဒီပြဿနာကိုဖြေရှင်းဖို့အတွက်ကျွန်တော်ရဲ့ 3D printer နဲ့အခုလိုပစ္စည်းလေးထုတ်လိုက်ပါတယ်။ speed shot ပြီးထုတ်ဖို့မေ့သွားတော့တောင်းသားလေးတွေမှာ error လေးတွေပါသွားတယ်ပေါ့ဗျာဒါတော့ပြဿနာမရှိပါဘူးအသုံးပြုလို့ရပါတယ်နောက်ထုတ်မဲ့ဟာလေးတွေကိုတော့ printer setting ကိုတခြားလေးချိန်ပြီးထုတ်အောင်မယ်ပေါ့ဗျာဒါလေးကတော့နောက်ထပ်ထုတ်လိုက်တဲ့အားလေးက setting ကိုတခြားလေးလောက်ထားပြီးမှအောက်နားလေးမှာတစ်ခွက်လေးတော့ပါသွားပါတယ်ဒါမဲ့အဆင်ပြေပါတယ်အဲ့အမဲ့စကူလေးတွေလည်းကျွန်တော်မှအရင်သိရှိနေတဲ့အတွက် 3D printer နဲ့ပဲထုတ်လိုက်ပါတယ်အဲ့လိုနဲ့လိုအပ်တဲ့ဟာလေးတွေလည်းအကုန်ထုတ်ပြီးသွားပြီဆိုတော့ကျွန်တော် PC မှာစပြီးတက်ပါမယ်စကူလေးတွေတစ်ခုချင်းစီစပြီးတက်ပေးပါတယ်ဒီနေရာမှာစကူမတက်ခင်ပထမဆုံးတတိထားမှာကဖန်လေးတွေကိုအရင်ဆုံးပိတ်ပေးဖို့ဖြစ်ပါတယ်မဟုတ်လို့ရှိရင်အကုန်လုံး disquire လေးတွေဖြစ်ကုန်ပါလိမ့်မယ်စကားပေါက်လေးတွေဒီတက်ပို့ပြီးစိတ်လို့ရသေးတယ်ဆိုပေမဲ့သူ့အနေနဲ့သူအဆင်ပြေတဲ့ air flow မထိခိုက်စေချင်လို့ကျွန်တော်ဒီလောက်လေးနဲ့ပဲပြလိုက်ပါတယ်ဒါလေးကတော့နောက်ဆုံး final တက်ဖြစ်သွားတဲ့ကျွန်တော်ရဲ့ဖန်ကာပါလေးတွေပါဆိုပါဦးအနက်နဲ့ပဲထုတ်လိုက်တော့ကျွန်တော်ရဲ့ RGB lighting လေးတွေတော့အနည်းငယ်ပေးဆက်လိုက်ရပါတယ်ဒါမဲ့တန်ပါတယ်ကဲအားလုံးပဲမင်္ဂလာပါကျွန်တော် 3D corner 3 designer 2ပဲဖြစ်ပါတယ်ခုလိုမျိုး 3D print နဲ့ပတ်သက်တဲ့ video လေးကြည့်ရင်ကျွန်တော်ရဲ့ channel ကို subscribe လုပ်ပေးကြပါဦးအားလုံးပဲ see you